အနေနဲ့များလာတဲ့ရန်ကုန်လမ်းပေါ်တပိတ်တိုက်ပွဲတွေမှာတော်တော်တယောက်ကတော့အခုချိန်ထိတက်တက်ကြွကြွဆက်လက်ပါဝင်နေတော့ပါပဲ။မြေပြင်တပိတ်မှာဘာလို့ဆက်ပြီးတော့ပါဝင်နေရလဲဆိုလို့ရှိရင်တော့ဒီမြေပြင်တပိတ်ကလည်းကျွန်တော်တို့ဒီတော်လှန်ရေးအတွက်ပေါ့နော်အရေးကြီးတဲ့အခမ်းအနားမှာပါတယ်။တော်လှန်ရေးမှာအဓိကတောက်တိုင်ကြီးတွေရှိရဲ့အဲ့အဓိကတောက်တိုင်ကြီးတွေထဲမှာမြေပြင်တပိတ်ကလည်းတစ်ခုပါပေါ့လေ။အကယ်၍မြားမြေပြင်တပိတ်တွေကမရှိတော့ဘူးဆိုလို့ရှိရင်ဒီကျမတို့ဒီစစ်အာဏာရှင်ကိုစန့်ကျင်နေပါတယ်ဆိုရဲပြည်သူတွေကစစ်အာဏာရှင်ကိုအငြင်းစန့်ကျင်နေပါတယ်ဆိုရဲဟာမျိုးကိုမပြသားနိုင်တယ်လို့ထင်တယ်လို့ကျမထင်တယ်ပေါ့နော်ဟိုမှာလက်နက်ကင်တော်လန်ရေးလောက်တာတော့တော်လန်ရေးလောက်ကြပဲဒါပေမဲ့မြို့ပေါ်တွေမှာကျတော့ကျမတို့ဆိုရင်လက်နက်မကင်နိုင်ဘူးဒါပေမဲ့ကျမတို့ဒီကိုပါဝင်နိုင်တဲ့အခမ်းအနားကိုစဉ်းစားတယ်ကိုရီးယားကျမတို့ကဒီ non violence အနေနဲ့ဆိုရင်တော့ကျမတို့ပါဝင်နိုင်တယ်ဆိုပြီးတော့ကိုယ့်အကိုယုံကြည်ရဲဒါကြောင့်မို့လို့ကျမတို့ဒီမြေပြင်တပိတ်တွေကိုဆက်လုပ်ပြီးတော့ဒီပြည်သူလူထုကိုအသိပေးနေရတယ်ပေါ့မြေပြင်တပိတ်တွေကနေပြီးတော့တဆင့်ဒီပြည်သူဟိုကျမတို့ဒီစစ်အာဏာရှင်ကိုအငြင်းဆန့်ကျင်နေတယ်တော်လှန်နေတယ်ဆိုတဲ့အကြောင်းအရာတွေနောက်ပြီးတော့ပြည်သူလူထုတွေဟာဒီတော်လှန်ရေးမှာဆက်ဘက်ကနေပါဝင်ပေးပါဆိုပြီးတော့တတိပေးတာမျိုးတွေပြည်သူလူထုတွေအေးသွားမယ်လို့ထင်တဲ့အချိန်မှာကျမတို့မြေပြင်တပိတ်ကနေပြန်ပြီးတော့နှိုးဆော်တာမျိုးတွေဟိုလုပ်ပေးမှသာလေဟိုဒီတော်လန်ရေးကခရီးရမှာပေါ့နော်ဒါကြောင့်မို့လို့ကျမကိုယ်တိုင်ကလည်းဒီမြေပြင်တပိတ်တွေကိုပါဝင်နေရခြင်းဖြစ်တယ်ဒီစစ်အာဏာရှင်ကိုတအားကိုဟိုမုန်းတီးလို့ဆန့်ကျင်လို့နော်သူတို့ရဲ့လုပ်ရက်တွေကိုမခံနိုင်တဲ့အတွက်ကြောင့်လည်းကျမကိုယ်တိုင်မြေပြင်တပိတ်တွေမှာကျမပါဝင်နေရခြင်းဖြစ်ပါတယ်စီအနာရှင်ကဆန္ဒပြသူတွေကိုမျိုးတကြီးလိုက်လံဖမ်းဆီးထောင်ချပြစ်ခတ်တပ်ဖြတ်တာတွေကိုလုံဆောင်နေရကြောင်းကြောက်စိတ်တွေစိုးရိမ်စိတ်တွေနဲ့တပိတ်ကိုဆင်နွှဲနေရပေမဲ့တမိုင်းပေးတာဝန်ရမြေပြင်တပိတ်ကိုသူဆုံးခွာဖို့မဖြစ်နိုင်ပါဘူးစိုးရိမ်မှုကအရန်ကိုစိုးရိမ်မှုရှိတယ်ကျွန်တော်တို့ဒီတပိတ်တစ်ခုလောက်တော့ပဲဆိုရင်စပြီးတော့စီစဉ်ရတဲ့အချိန်ကနေစပြီးတော့ဒီတပိတ်ကိုကျွန်တော်တို့ထွက်ပြီးတော့အားလုံး safe ဖြစ်တယ်ဆိုတဲ့အချိန်ကိုမရောက်မချင်းကကျွန်တော်တို့ရဲ့စိတ်မှာစိုးရိမ်မှုတွေပူပင်ရတာအများကြီးရှိတယ်။ကိုယ်တွေလောက်တဲ့နေရာဒီ safe ဖြစ်ဖို့အရန်ဟိုခက်ခဲရွေးချယ်ရတယ်။သူတို့နေရာအနှံ့မှာရှိနေရတယ်။အဲ့နေရာအနှံ့ရှိနေတဲ့ကြားရတာ safe ဖြစ်တဲ့နေရာကိုမင်းရှာရတယ်။ရှာပြီးတော့မှဒီဟို scout လမ်းကြောင်းကြည့်ပေးတဲ့သူတွေကအဆပေါ့နော်။ဒီလမ်းကြောင်းအဆင်ပြေမပြေအကုန်ကြည့်ရအကုန်လုံးကိုစိတ်ပူပင်စွာနဲ့ပဲစီစဉ်ရတယ်။စီစဉ်ပြီးတော့မှကျွန်တော်တို့တပိတ်ထွက်ပြီးတော့အားလုံးပြီးကင်းပါတယ်ဆိုရဲအခြေအနေတစ်ခုကိုရမှာပဲကျွန်တော်တို့စိတ်ကိုတုံတုံချနိုင်တဲ့အခြေအနေတွေပေါ့နော်စိတ်ပူရရဲစိတ်အရန်ပင်ပန်းရရဲတပိတ်တစ်ခုလုံးမယ်ဆိုရင်ဒါပေမဲ့လည်းကျွန်တော်တို့စိတ်ပင်ပန်းရတာဒီဟိုအသက်ပေးသွားတဲ့လူတွေအခုထောင်ထဲမှာရောက်နေတဲ့လူတွေဆက်စားလို့ရှိရင်တော့ကျွန်တော်တို့ဟိုစိတ်ပင်ပန်းရတာဒီဟာအတူတူပဲဆိုရင်တော့ဟိုသူတို့ကတော့နည်းနည်းလေးပူပြီးတော့ပင်ပန်းရမှာပေါ့အသက်ပေးသွားတဲ့လူတွေရှိရင်သူတို့ရဲ့မိသားစုတွေရှိရင်ကျွန်တော်တို့သူတို့လို့โอ้อัตตสุญญะได้ทีတော့မဖြစ်သေးဘူးဒါပေမဲ့ကျမတို့လုပ်နေတဲ့ဒီဘိတ်ကလည်းအသက်ဆုံးပြီးတော့လုပ်ရတာပဲဖန်ခံရမှာတောက်စိတ်တွေလည်းရှိရယ်ဖန်ခံရမှာမကြောက်ဘူးလားကြောက်တယ်ဒါပေမဲ့ကြောက်တယ်ဆိုပြီးတော့ကျမတို့မှမလုပ်ဘူးဆိုရင်ကျမတို့တိုင်းဒီကနောက်လုံခဲ့တဲ့နှစ်ပေါင်း60လောက်ကိုပြန်ရောက်သွားတော့မှာကြောက်သေးကိုပြန်ကြောက်သွားတော့မှာအဲ့တော့ဘလောက်ပဲကြောက်နေပါစေကြောက်တဲ့စိတ်ကိုမှကျမတို့ဒီအာနာရှင်ကိုတော်လှန်မယ်အာနာရှင်ကြာဆုံးစေရမယ်ဒီအာနာရှင်မကြာဆုံးခြင်းငါတို့လုပ်ကိုလုပ်ရမယ်ဆိုရယ်စိတ်ကျွန်တော်တို့တောက်စိတ်ကိုတိုက်ထုတ်ပြီးတော့တွန်းလှန်ပြီးတော့မှမြေပြင်တပိတ်တွေကိုဟိုဆက်ပြီးတော့ဆင်းနေလို့ကြားပါတော်ရဲတော်ရဲဒီမိုကရေစီရရှိရတော်ရဲတော်ရဲဖိတ်ဖိတ်မော့ဖိတ်ဖိတ်မော့မော့နောက်ကျတော့တမနောက်ဆုံးရမရှိနောက်ကျတော့တမဆုံးရှုံးရမရှိနောက်ကျတော့တမဆုံးရှုံးရမရှိနောက်ကျတော့တမဆုံးရှုံးရမရှိတော်တော်ရန်ကုန်မှာအာနာရှင်စက်ကြီးရဲ့တပိတ်စတင်ချိန်ဖေဖော်ဝါရီလဆန်းကလေးကပါဝင်ဆန့်ကျင်ခဲ့သူတို့ဦးပါပုံစံပေါင်းစုံနီလန်းပေါင်းစုံနဲ့
အာဏာရှင်စနစ်ကိုဆန့်ကျင်တာတွေအပြင်ပြည်သူတွေပါဝင်နိုင်တဲ့ဆန့်ကျင်နည်းတွေကိုပါလှုပ်လာနိုင်တာဟာအာဏာသိမ်းစစ်တပ်ကိုအခက်တွေ့နေစေပြီလို့လည်းသူယူဆပါတယ်။ဒီစစ်အာဏာရှင်ကိုဖျက်ဖျက်နေတဲ့တောက်တိုင်ကြီးရှိတယ်။ဟိုစီဒီအမ်တောက်တိုင်ရှိတယ်။ကျွန်တော်တို့လက်နက်ကင်တော်ဆိုင်ကြီးတောက်တိုင်ရှိတယ်။ပြီးတော့မြေပြင်သရိတ်တောက်တိုင်ပေါ့နော်။မြေပြင်သရိတ်တောက်တိုင်ရှိတယ်။ဆိုတော့ကျွန်တော်တို့ဒီနောက်ဒီကျွန်တော်တို့ဒီဘူးတပိတ်တွေပေါ့ဘူးတပိတ်လုပ်တဲ့အားရှိတယ်။အဲ့မှာကျမတို့ဘာလို့မြေပြင်တပိတ်ကအရေးကြီးလဲဆိုရင်တခါလေမှာမြေပြင်တပိတ်တွေမထွက်နိုင်တော့ဘူးဆိုလို့ရှိရင်လက်ရှိအောင်မှာတချို့ပြည်သူတွေမှာတွေးအေးနေရမျိုးတွေဖြစ်နေတယ်ရှိနေတယ်ပေါ့အဲ့ချိန်မှာကျမတို့ကမြေပြင်တပိတ်တွေလည်းမရှိဘူးဆိုရင်ဒီချက်ပို့ပြီးတော့တွေးအေးသွားမှာကျမတို့စိုးရိမ်နေအဲ့အတွက်ကြောင့်မို့လို့ကျမတို့မြေပြင်တပိတ်ကိုထွက်ကြရပေါ့လေနောက်တစ်ခုကစစ်ကောင်စီကသူတို့ကလက်နက်ကင်တော်လန်တာမှမဟုတ်ဘူးသူတို့မြေပြင်တပိတ်ကိုလည်းကြောက်တယ်မြေပြင်တပိတ်ကနေပဲပြည်သူလူထုကကျွန်တော်တို့ဒီဖေဖော်ဝါရီလအစတော့ကလည်းတောင်သားတွေစပြီးတော့မြေပြင်တပိတ်ကိုလမ်းပေါ်ထွက်လာတယ်ပေါ့လမ်းပေါ်ထွက်လာတဲ့အချိန်မှာပြည်သူလူထုကအုံနဲ့ခြင်းနဲ့ပါလာအုံနဲ့ခြင်းနဲ့ပါလာတာကိုစစ်ကောင်စီကအယမ်းကြောက်တယ်သူတို့ဒါကြောင့်မို့လို့လဲသူတို့ကကျွန်တော်တို့ကိုလက်နက်ကင်ပြီးအကြမ်းဖက်ပြီးတော့မြေပြင်တပိတ်တွေကိုဖြုတ်ခွဲခဲ့တာသူတို့သူမြေပြင်တပိတ်ကိုလည်းသူတို့ကကြောက်တယ်။ဒါကြောင့်မို့လို့ကျမတို့ကသူတို့ကြောက်တဲ့အရာတွေအားလုံးကိုကျမတို့လုပ်ဖို့လုပ်ရ။အခုချိန်အထိကျမတို့မြေပြင်တပိတ်တွေမှာလုံနေရဆိုတာဒီစစ်ကောင်စီကမြေပြင်တပိတ်ကနေပြီးတော့ပြည်သူလူထုအုံခဲ့ခြင်းနဲ့ပြန်ပြီးထွက်လာမှာကိုသူတို့အရင်ကြောက်။အဲ့ဒါကြောင့်မို့လို့သူတို့ကဒီမြေပြင်တပိတ်တွေကိုနေကိုလိုက်ပြီးတော့အကြမ်းဖက်ပြီးဖြိုခွဲနေတာ။ဒါကြောင့်မို့လို့သူတို့ကြောက်တဲ့အရာတွေကိုကျမတို့ကလုပ်ဖို့လုပ်ရမှာဖြစ်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့မြေပြင်တပိတ်ကလည်းဒီစစ်ကောင်စီတော်လည်းမှာအရေးကြီးရဲ့လို့ကျွန်တော်တို့ယူဆပါတယ်ခင်ဗျာ တနေ့တဲ့တနေ့ဒိုးလာနေတဲ့ဆက်အာနာရှင်တွေရဲ့ဖိနှိပ်ချုပ်ချယ်မှုတွေကြောင့်အခက်အခဲမျိုးစုံကြုံတွေ့နေရပေမဲ့ပြည်သူတွေညီညီညွတ်ညွတ်နဲ့ဆက်လက်ပါဝင်ပေးဖို့ကိုလည်းသူမျှော်လင့်နေတာပါ။ကျွန်တော်တို့မီတာမဆောင်ဘူး၊အခွန်မဆောင်ဘူး။နော်။စစ်တပ်ထုတ်ကုန်တွေမတုံးဘူးဆိုတာလေ။သူတို့လက်နက်ဝယ်ဖို့အတွက်တုံးမဲ့ငွေဝင်ငွေပတ်စံတွေကိုပေါ့နော်။သူတို့စီဝင်သွားမဲ့စီစဉ်သွားမဲ့ဝင်ငွေတွေကိုကျွန်တော်တို့ပိတ်ဆို့တာဖြစ်တယ်။ပိတ်ဆို့တဲ့နေရာမှာအရန်ထိရောက်ပါတယ်။ကျမတို့ပြည်သူလူထုတွေကညီတယ်ညီတယ်လို့ပြောလို့ရတယ်အားလုံးမီတာမဆောင်နဲ့ဆိုရင်မဆောင်ဘူးစစ်တပ်ထုတ်ကိုမတုံးနဲ့ဆိုရင်မတုံးဘူးတက်ညီလက်ညီတော့လောက်ကြရဲဒါပေမဲ့အဲ့ဒီလိုတက်ညီလက်ညီပါဝင်လာတဲ့အချိန်မှာစစ်တပ်ကလက်နက်ကင်ပြီးအကြမ်းဖက်ပြီးတော့မတရားပြိနှိပ်တယ်ကျမတို့အခုကျမတို့ဒီရန်ကုန်မြို့မှာဆိုရင်ရက်ွက်တွေကိုလိုက်ပြီးတော့မီတာဆောင်ဖို့တွေလိုက်ကြောနေပြီမီတာမဆောင်ရင်မီးဖြတ်မယ်လို့ဒါမှမဟုတ်ရင်အိမ်ကိုပိတ်မယ်လို့ဘာလို့အဲ့လိုမျိုးတွေလိုက်ပြီးချင်းချောက်ရတဲ့အဆင့်ထိသူတို့လိုက်လုံနေရလိုက်လုံနေကြဆိုတော့ဒီဘူးတပိတ်ကအောင်မြင်တယ်သူတို့ဒီအဆင့်ထိတောင်လိုက်လုံနေရတာဒီကျမတို့ရဲ့ဘူးတပိတ်ကအောင်မြင်တာတောက်ခံနိုင်တယ်လောက်တောက်ခံထားပြီပါဘူးတပိတ်တွေမှာပါဝင်နိုင်တယ်လောက်ပါဝင်ပေးကြပါဆိုပြီးတော့လေဒီလူမျိုးတို့ဒီညားနေမှာပြောချင်တာပြောချင်ပါတယ်။ဟာစစ်စစ်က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 ဟာစစ်စစ
ဟိုခိရောက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပူစပိတ်ဆိုတဲ့နေရာမှာကျွန်တော်တို့က YouTube ကပူငင်းဆန်ရတယ်စစ်ကောင်စီကိုငင်းဆန်ရတဲ့ပိုင်းရှိရပြီးတဲ့ခါကျတော့ကျွန်တော်တို့ဒီနိုင်ငံကနေပူငင်းဆန်ရရှိနိုင်ငံကမှနိုင်ငံကအစိုးရနိုင်ငံကစီးပွားရေးအုပ်စုရတယ်စစ်ကောင်စီကိုပူငင်းဆန်ဖို့အတွက် YouTube ရဲ့ဒီထုတ်ရှားမှုနဲ့ဖိအားပေးနေရရှိဥပမာ Black Money Campaign လို့ဟာမျိုးဆိုရင်လုပ်နေကြတဲ့အင်အားစုကိုကြည့်မယ်ဆိုရင်ဒါတကယ်ဥပမာစစ်တပ်ရဲ့အဓိကဝင်ငွေရလမ်းဖြစ်တဲ့ဟာတနေ့တနေ့ကိုတလားလားဒေါ်လာတန်းနဲ့ချီပြီးတော့လိတ်ဝင်နေတဲ့ဒီသဘောဝါနဲ့ကြီးတဲ့ဟာတို့ကုမ္ပဏီတွေဒီမှာလှုပ်ရှားနေတဲ့တကယ်နိုင်ငံကစီးပွားရေးအုပ်စုတွေကိုဟို target ထားပြီးတော့ဥတည်ပြီးတော့မှလှုပ်ရှားနေရရှိဒါဆိုရင်ဒါတော်တော်အကြက်တဲရိုက်စေတဲ့စစ်ကောင်စီတော်တော်အကြက်တဲရိုက်စေတဲ့ကိစ္စဖြစ်တယ်ဒီလုပ်ငန်းတွေကအခုဆိုရင်ဝင်ငွေတွေပြပြဝဝင်မနေဘူးငွေလွှဲမှုတွေကလည်းအဆင်ပြေမနေဘူးဒါပြီးနောက်ပိုင်းမှာကျွန်တော်တို့ရဲ့လှုပ်ရှားမှုကြောင့်ပို့ပြီးသားဖိအားပေးနိုင်မှာဆိုရင်ဒီလုပ်ငန်းတွေကကျဆိုင်သွားမယ်ဆိုရင်စစ်ကောင်စီဘက်တင်းသေးပေါ့အကျက်သေးဖြစ်လာမယ်ကိစ္စတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနီလန်းပေါင်းစုံတွေတော့တိုင်မှာဖြစ်တယ်လူလူရဲ့ဘူတပိတ်စီရီယမ်နေခုနမြမဘီယာမိုင်းတဲ့ဒီပါရမီလားစစ်တပ်ဥပိုင်ပိုင်တဲ့ပါရမီအာနာရှင်အောင်မိသားစုပိုင်တဲ့ Omni Focus ဒါတွေကို target ထားပြီးတော့လူလူကလည်းနေ့စဉ်ဘဝနေ့စဉ်စားဝတ်နေရေးရုံးကန်လှူရှာမှုတွေနဲ့အဲဆောင်ရွက်ရမှာဖြစ်တယ်လို့တစ်ဖက်ကလည်းနိုင်ငံတကာဒီအစိုးရတွေနိုင်ငံတကာကုမ္ပဏီတွေဒီဟာတွေကိုပေါင်းဆက်ပြီးတော့မှ PR ပေးပြီးတော့စစ်ကောင်စီကိုမကူကောင်းဘူးပတ်သက်ဘူးမြုပ်နှံဘူးအဲဆက်တော့ဖြစ်တော့ဘူးတပိတ်ပုံစံမျိုးစုံနဲ့အကောင့်တွေပေါ်နေရပြီးတော့စစ်ကောင်စီအတွက်အတော့ကိုပေးချက်နိုင်ချက်ဖြစ်နေမဲ့လှုပ်ရှားမှုတွေကျွန်တော်တို့တောက်လျှောက်ပြောနေလို့ပဲကျွန်တော်တို့ကတရွေချင်းတလန်းချင်းတလက်မာချင်းတောင်းကုန်းတကုန်းချင်းစီကိုတင်ပြီးတော့ကျွန်တော်တို့ဒေါ်လာကြီးမျှော်လင့်ချက်တွေအတွက်အသက်ဆက်လို့ရတဲ့အခင်းချင်းတွေဖြစ်နေပြီးတော့ကျွန်တော်မြင်ပါတယ်အာဏာရှင်ဆန့်ကျင်ရေးအတွက်လူထုရဲ့ပူပေါင်းပါဝင်မှုဟာအားရစရာအခြေအနေမှာရှိနေပြီဖြစ်လို့လူလူကရွေးချယ်တင်မြှောက်ခဲ့တဲ့သူတွေအနေနဲ့ဒေါ်လာရင်းကိုအကောင်းဆုံးဦးဆောင်နိုင်မယ်ဆိုရင်အောင်ပွဲဟာလက်တကမ်းမှာရှိနေတယ်လို့သူမမိတ်မတုံဆက်လက်ယုံကြည်နေစေပါပဲဒီချက်ပေါ်တဲ့အလှည့်အပြောင်းလေးတက်ဖို့အတွက်လက်ရှိဦးဆောင်နေတဲ့ NUG CRPH NUC ဒေါ်လာရင်းအစိုးရကစူးစမ်းအကျဉ်းသေးပါတယ်လူလူကတော့ဘယ်လိုပဲဖြစ်ဖြစ်သူရှားမှုတိုင်းအဲဟို line နိုင်မှာလူလူကပါဝင်ပြီးတော့လူစုကအင်ကန်တာဝန်ချေနေပါတယ်ဆက်ပြီးတော့လည်းကျွန်တော်တို့ဒီတိုက်ပွဲအတွက်ပုံတံတန်းပေါင်းစုံလှူရှားမှုပေါင်းစုံနဲ့လူလူအားနဲ့လူလူမှန်နဲ့လူလူရဲ့တကယ်လုံနိုင်စွာကိုပြသရပါလေဦးမယ်လို့ကျွန်တော်တိုက်တွန်းချင်ပါတယ်